ကဲမင်္ဂလာပါမျိုးတို့အဲမင်းတို့ရေအလုပ်သမားကြီးနဲ့ပတ်သက်ပြီးတော့ဘာမှမတင်ဘူးလားလို့ပေါ့နော်အဲကျွန်တော်လာပြီးတော့မင်းနေကြရင်တကယ်တမ်းကျတော့ဘာမှအထူးထူးခြားခြားမရှိသေးဘူးပေါ့နော်ဘာမှထူးထူးခြားခြားမရှိသေးဘူးအဲ့တော့နော်နေနေတင်လာတဲ့လူတွေရောနော်ကြာတဲ့အထောက်ထားတွေနဲ့ပတ်သက်ပြီးတော့အဲ့ဒါဘယ်အဖွဲ့စီကဘယ်အဖွဲ့ကဘာတွေလုပ်ရမလဲနော်ဘယ်လိုတင်လာတဲ့လူကဘာလုပ်ရမလဲဆိုတာကတော့ဒီလာမယ့်ရှေ့ပတ်ဒီလာမယ့်ရှိပါဒီအပတ်တည်းမှာပေါ့เนาะကျွန်တော်အင်္ဂါနေ့ညနေသို့မဟုတ်ပေါ့เนาะအဲ့မှာဝန်ကြီးများအစည်းအဝေးကပ်ပိနေအစည်းအဝေးရှိပါတယ်အဲ့အနေနဲ့ပြီးတော့သူအတီးပြုတ်မှသားနေအဲ့ဒါမှာကျွန်တော်တို့ကဘယ်တာဘယ်လိုသွားမလဲဆိုတာကိုကျွန်တော်ကကြီးညာပြီးမှဖြစ်ပါတယ်ကျွန်တော်အနီးကစောက်ကြည့်နေပါတယ်ဘာမှမဟုတ်ပါနဲ့တရင်တော့မကြစီရပါဘူးခင်ဗျเนาะအဲ့ဒီအတွက်ကိုကျွန်တော်လည်းရောဗီဒီယိုလေးနဲ့ပြောပြခြင်းဖြစ်ပါတယ်ဘာမှမထူသေးတဲ့အတွက်ကြောင့်ခဏလေးတီးကမင်းစောက်ပြီးပါเนาะဒီငါရက်ပဲကြံတော့တယ်အဲ့ဒါလည်းခဏလေးစောက်ပြပါပြီးရင်တရင်တူကျွန်တော်တင်ပေးပါမယ်ခင်ဗျဘလူကဘာတွေလောက်ရမလဲဘသူကဘာတွေလောက်ရမလဲဆိုတာပေါ့နော်โอเคအမှုရအောင်ကာကွယ်ကြပါလေစိတ်ချမ်းသာခြင်းကိုယ့်ရဲ့ကျန်းမာခြင်းကိုရနိုင်ကြပါစေလို့ဆုမွန်ကောင်းလေးတောင်းရင်းเนาะဒီနေ့ဗီဒီယိုဖိုင်ကလူရင်းတူရင်းလို့ပါပဲเนาะမင်္ဂလာပါခင်ဗျ